တော်တော်များများက smartwatch တွေကိုရွေးချယ်မျိုးစုံနဲ့သုံးကြတယ် fashion item တစ်ခုအနေနဲ့ပဲဖြစ်ဖြစ် medical diagnosis ကို reference ယူခြင်းနဲ့ခါမျိုးမှာဖြစ်ဖြစ် sport wear အနေနဲ့ပဲဖြစ်ဖြစ်သုံးကြတယ်ပေါ့ဘယ်လိုပဲသုံးတော့ကိုသုံးမဲ့ smartwatch တွေ wearable device တွေကကိုရဲ့ smartphone နဲ့အဲ့လိုတခုချိတ်ဆက်နိုင်မှုလည်းလိုသေးတယ်အဲဘယ်လိုပဲပတ်ပတ်ပါအမှားတွေပဲ purpose အတွက်အခုလိုမျိုး all in one သုံးလို့ရမဲ့ smartwatch series တခုကျွန်တော်တွေ့တာအဲ့ဒါကတော့ review တော့မဟုတ်ဘူး Huawei ရဲ့ Watch G5 series အဲသူ့မှာကကြာ Huawei ရဲ့ TrueSense ဒီပညာကိုသုံးမိထားတယ်ပြီးတော့ wearable device industry ထဲမှာကြည့်မယ်ဆိုလို့ရှိရင်လည်း IP69K ကိုပထမဆုံးသုံးထားတဲ့ device တွေပြောလို့ရတယ်ပြီးတော့ Android တွေ iOS တွေနဲ့အဘယ်တကူချိတ်ဆက်လို့ရတာလဲသူရအသာချက်တစ်ခုအနေနဲ့ရှိလိမ့်မယ်ပါမလို့ညီပြောမှာဆိုရင်အခုလူမျိုး wearable device တွေ smartwatch တွေကကျမအရေးတိုင်းတာမှုအတွက်ဘယ်လောက်ထိစိတ်ချလို့ရပြီလဲဘယ်လောက်ထိတိုးတက်လာပြီ Huawei ရဲ့ Watch G5 series မှာဆိုလို့ရင် Huawei ရဲ့နောက်ဆုံးမော်ဒယ်များဖြစ်တဲ့ TrueSense နည်းပညာသူတို့သုံးမိထားတယ် TrueSense နည်းပညာကိုအမြန်ဆုံးပြောရမှာဆိုရင်တော့မှန်တယ်မြန်တယ်တိကျတယ်ဒါတော့သူက concept ကြီးပေါ့ TrueSense နည်းပညာကို Huawei က develop လုပ်လာတာ7နှစ်ကျော်လောက်တော့ရှိပြီအခု G5 series မှာသူတို့စပြီးတော့ကဲတွင်သုံးပြုပေးထားတယ်license အနေနဲ့ဆိုလို့ရှိရင်သူကနှစ်ခုကနေပြီးတော့6ခုထိ upgrade ဖြစ်သွားတာအဲ့အတွက်ကြောင့်ကျွန်တော်တို့ SPU လို့တိုင်းတဲ့အချိန်မှာဆိုလို့ရှိရင်calculation error ဖြစ်နိုင်ကြတာ 2% အောက်ကိုနေသွားတယ်အချိန်အနေနဲ့ဆိုလို့ရှိရင်လည်း SPU လို့တိုင်းတာက15 second လောက်ပဲကြာမယ်တကယ်လို့ကိုက heart rate ကိုတိုင်းမယ်ဆိုလို့ရှိရင်လည်းသူ့ရဲ့အမှားဖြစ်နိုင်ကြတာ 2% အောက်ထိနေသွားမယ်ကျွန်တော် heart rate တိုင်းတဲ့မှုအတွက်ဆိုလို့ရှိရင်လည်းသူက 98% attack ကိုရှိလာမယ်ပေါ့နော်သူ့ရဲ့ total မှုကတော်တော်လေးကောင်းတဲ့အရေးတစ်ခုလို့ပြောလို့ရတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့တိုင်းတုံးကွယ်မှာရှိတဲ့ Huawei Health Lab Research Institute မှာသွားပြီးတော့လေ့လာခဲ့တယ်။ Huawei ကသူတို့ရဲ့ Health Lab အတွက် USD $30 လောက်ကို investment လုပ်ပြီးတော့ research and development တွေလုပ်ထားတယ်။ G5 series ရဲ့ research ကဘယ်လောက်ထိတိကျတယ်ဆိုတော့သက်ဆိုင်ရာအားကစားနည်းတော့လကောင်း၊သက်ဆိုင်ရာ workout တော့လကောင်း။အဲဒါနဲ့ပတ်သက်တဲ့ specialized equipment တွေနဲ့အတူသူတို့ရဲ့ research ကဘယ်လောက်ထိကျတယ်ဆိုတော့သူတို့လေ့လာမှုတွေပြုလုပ်ထားတယ်။ဥပမာအနေနဲ့ပြောရမယ်ဆိုလို့ကျွန်တော် stimulate room မှာဆိုလို့ရှိရင် temperature, pressure level, attitude မျိုးမျိုးမှာနိုင်ကိုပတ်ထားပြီးတော့ဘယ်ပူချိန်မှာ SPO2 ကဘယ်လောက်ဖြစ်နိုင်တယ်ဘယ် attitude မှာ pressure level ဘယ်လောက် happy ဒီကဘလောက်တိဖြစ်နိုင်နေဆိုတော့သူတို့အသေးစိတ်လေ့လာထားတယ်စမ်းသပ်ထားတယ်ပေါ့ကျွန်တော်တို့ရေကူးရာနဲ့ပတ်သက်ပြီးတော့ post swim or open swim အတွက်ကိုသူတို့ရဲ့ swimming room မှာ G5 series နဲ့ပတ်ထားတဲ့ special equipment ကိုလည်းတက်ပြီးတော့ကျွန်တော် stroke ခတ်တာဘလောက် happy ဘလောက်စမ်းသပ်ဖြင့်သူတို့အသေးစိတ်ဒီဒီသင်းကိုသူတို့ရှင်ပြီးတော့စမ်းသပ်ထားတာမျိုးရှိတယ်ကျွန်တော်ကိုယ်တိုင်လည်းရေကူးတာနဲ့ပတ်သက်ပြီးတော့စမ်းသပ်တာရှိတယ်နောက်ပြီးဆက်ပြောပြပါမယ်ပြီးတော့ running အတွက်လည်းအခုလို running machine ပေါ်မှာကျွန်တော် oxygen mask တွေတက်တယ်ပြီးတော့ဆမ်းပြီးပြေးတယ်ဒီတဲ့အချိန်မှာလည်းဒီတိုင်းမဟုတ်ဘဲနဲ့ကျွန်တော်တို့ movement detect sensor တွေနဲ့ကျွန်တော်တို့ပြေးတဲ့ပုံစံမှန်လားပြီးတော့ကျွန်တော်အသက်ရှူနှုန်းတွေကဘယ်လောက်ထိဖြစ်သွားလဲဆိုတာကို G5 series နဲ့တက်ထားတယ်ပြီးတော့သူ special equipment တွေနဲ့ research လုပ်ထားတယ်ကျွန်တော်တွေ့ခဲ့ရတယ်ပေါ့နောက်ပြီးတော့ golf ကိုလည်း research department တစ်ခုအနေနဲ့ထပ်ပြီးထည့်ပေးထားသေးတယ်တကယ် golf ရဲ့အသုံးဝင်မဲ့ swing tempo တွေ back swing down swing speed တွေကို sensor နဲ့တိုင်းတာပြီးတော့တကယ် result နဲ့ G5 pro ကထုတ်ပြီးတဲ့ result နဲ့တိကျမှုရှိလားဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့သေချာလေ့လာခဲ့ရတယ်နောက်တစ်ခုအနေနဲ့ကတော့မိတ်ဆွေကပြေးတာကိုအလွယ်လေးလို့တတ်မှတ်လိုက်တယ်ဆိုရင်တော့လုံးဝမှားသွားပါလိမ့်မယ်။ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ပြေးနေချိန်မှာဘယ်ဘက်ခြောက်ချရနဲ့ညာဘက်ခြောက်ချရတဲ့ pressure တွေဆိုတာရှိရဲ့။အဲ့ဒါအတွက်လည်းသူက G5 Pro ပတ်ထားတယ်ပြီးတော့ special equipment အခုလိုမျိုး special equipment တွေတက်ပြီးတော့ဒီ pressure ဒီ test sensor ပေါ်မှာပြေးပြီးတော့စမ်းတာမျိုးလည်းရှိရဲ့။အဲ့အတွက်ကြောင့် G5 series ကကျွန်တော်တို့ပြေးတဲ့ဟာမှာမှန်လားမမှန်လားကို AI algorithm တစ်ခုနဲ့ပြန်ပြီးတော့ပြပေးနိုင်တဲ့အနေအထားရှိရဲ့။အခုလိုမျိုး feature lens တွေကို support လုပ်တဲ့ G5 Pro နဲ့ G5 series မှာဆိုလို့ရှိရင်ကျွန်တော်ယောက်ျားလေးဘက်ကနေစပြီးတော့ရှင်းပြမယ်ဆိုလို့ရှိရင်ကျွန်တော်လည်းဒီမှာပတ်ထားတဲ့ G5 Pro ဆိုလို့ရှိရင်သူက aerospace titanium alloy ကိုသူတို့သုံးမိထားတယ်ပေါ့ဒါသူ size နေကတော့ 46 mm ရှိရဲ့ကျွန်တော်လက်ကနည်းနည်းသေးတယ်ဒါပေမဲ့ 46 mm ကလက်ထဲမှာလုံးဝကွက်တိပဲနည်းနည်းထက်ထဲဝါဝါရှိရဲ့ဆိုရယ်ခံစားချက်မျိုးရတယ် main clip အတွက် G5 Pro ဆိုလို့ကျွန်တော်သူက 42 mm ဖြစ်သွားပြီးတော့ nano crystal ceramic နဲ့သူတို့လုပ်ပြီးထားတယ်ပေါ့တလုံးလုံးက nano crystal ceramic အဲ့တော့တော်တော်လေးဟိုမှာပြောင်ပြောင်လဲလဲတောက်တောက်ပပဆိုရယ်ခံစားချက်မျိုးရလိမ့်မယ် 5 view ကတော့သူက stainless steel နဲ့ဖြစ်သွားပြီးတော့ size နေက Pro လိုပဲ 46 mm ရှိလိမ့်မယ်အဲနောက်ပြီးတော့ main clip အတွက်ဆိုလို့ရှိရင်တော့ GD5 က41 mm size ဆိုပြီးဖြစ်သွားလိမ့်မယ်ဒါပေမဲ့တကယ်ကျွန်တော်ကြည့်ကြည့်ရတော့ main clip pad GD5 Pro နဲ့ GD5 နဲ့ကစအရင်ကွာတယ်လို့တော့မခံစားဘူး 1 mm ဆိုတာတိတ်တော့ကွာတယ်လို့မခံစားဘူး Huawei ကသူတို့ရဲ့နိုင်တွေကို unisex မဟုတ်ဘဲနဲ့ယောက်ျားလေးအတွက်တစ် size main clip အတွက်တစ် size ဆိုပြီးသွားပေးထားတာကတကယ်ဟိုမှမိုက်တယ်ဘာလို့လဲဆိုတော့သူ main clip ဆိုလက်သေးတယ်အဲ့အတွက်စိုင်ယန်ကြီးရဲ့နိုင်တွေပတ်လိုက်တဲ့ချိန်မှာနည်းနည်းလေးအဆင်မပြေတာမျိုးကြုံနေအဲ့အတွက် Huawei ကဖြစ်ချင်းမိတာဖြစ်သွားတယ်ပေါ့ဟုတ်ကဲ့ strip တွေအကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်လက်ထဲမှာရှိတဲ့ G5 Pro ဆိုလို့ရှိရင် rubber strip နဲ့လာမယ်ယူယူ G5 ယောက်ျားလေးပတ်အတွက်ဆိုလို့ရှိရင် leather ရှိမယ်ယူယူ rubber ရှိမယ် rubber ပေါ်မှာမှ nylon texture နဲ့ဟာရှိမယ် nylon texture ကတကယ် nylon ကိုသူကတွဲပြီးချုပ်ပြီးတာပေါ့ဒါကရေဆူသွားတယ်ဆိုတော့မှမိနစ်20လောက်နဲ့ပြန်ချောက်တဲ့အနေအထားမှာရှိတယ် main clip အတွက်ဆိုလို့ရှိရင်တော့ rubber strip ရှိမယ်ပြီးတော့ leather ရှိမယ် leather မှာနောက်ထပ် texture ထပ်ဖော်ပေးထားတဲ့ဂျိုးတစ်ခုရှိအောင်မယ်အဲပြီးတော့သူတို့ရဲ့ဟ
housing shape တွေကယောက်ျားလေးဘက်အတွက် GT5 ကို GT5 Pro ကအော်တဂွန် shape ပုံစံမျိုးပေါ်ပြီးထားတယ် GT5 Pro ကတော့ driver wedge တွေမှာမြင်တွေ့နေကြဖြစ်တဲ့ဒီ housing ကနေပြီးတော့ကျိုးဘက်ကိုရှင်းသွားပေးတဲ့ပုံစံမျိုးလေးသူဖန်တီးပေးထားတယ် main clip ဘက် GT5 မှာဆိုလို့ရှိရင်တော့သူကအနားသက်လေးတွေကိုဇောင်းသိမ်းပေးထားတဲ့ပုံစံမျိုးလေးလုပ်ပေးထားတယ်GT5 Pro main clip back ဆိုလို့ရှိရင်တော့သူက ceramic တစ်ခုလုံးနဲ့ဖြစ်သွားမယ်ပြီးတော့သူ့ရဲ့ crown မှာဆိုလို့ရှိရင်လည်း diamond cut ပုံစံမျိုးလေးနဲ့လုပ်ပေးထားတယ် bling bling တော်တော်လေးဖြစ်တယ်လူကြားထဲမှာတော်တော်လေး elegant ဖြစ်တယ်ဆိုတဲ့ design ဘက်ကိုသွားထားတယ်ပြီးတော့ GT5 series ရဲ့ crown နေဆိုလို့ရှိရင်ကျွန်တော်တို့ exercise လုပ်တာတို့ပြေးတဲ့လွားတဲ့အချိန် led device ဘုတ်ကိုထောက်လိုက်တဲ့အချိန်မှာလည်း crown နဲ့လက်ဖမိုးနဲ့မထိအောင်လို့သူ့ရဲ့ crown ကိုအပေါ်ဘက်လေးနည်းနည်းတင်ပေးထားတာတွေကသဘောကျဖို့ကောင်းတဲ့အနေအထားမှာရှိရယ် weight နေဆိုရင်ကျွန်တော်လက်ထဲမှာရှိနေတဲ့ GT5 Pro ဆိုလို့ရှိရင် 50g ဝန်းကျင်ရှိရယ်တကယ်လို့နည်းနည်းလေး tight ဖြစ်အောင်ကျိုးကိုပတ်ထားလိုက်မယ်ဆိုလို့ရှိရင်အဲ 50g ကရှိလို့ရှိမှန်းတော့မသိတာတော့အဲ့လောက်ထိပေါ်သွားတယ် GT5 Pro မှာပဲရမယ့် feature သုံးခုရှိရယ်အဲ့ဒီပထမဆုံးတစ်ခုအနေနဲ့သူက free dive ကျွန်တော်တော်တော်လေးသဘောကျတယ်ဒါက SC မှာတော့ dive လုပ်မဲ့သူတွေအတွက်ဦးတည်ထားတဲ့ feature တစ်ခုလို့ပြောလို့ရတယ်သူကရေအနက် 40m အထိယူသွားလို့ရတယ် 40m ဆိုတော့တော်တော်ဆိုတော့တော်တော်နက်တဲ့depth လို့ပြောလို့ရတယ် ID ယူသွားလို့ရတယ်အဲ့တော့မေးစရာမေးခွန်းတစ်ခုရှိရပင်နယ်စားငယ်ရေတံခံနိုင်လားဆိုတော့ခံနိုင်တယ်တကယ်လို့ကိုကအစည်းတဲ့ယူသွားတယ်စားငယ်ထိပြီးသွားပြီဆိုတော့ fresh water နဲ့ပြန်စီးပြီးတယ်အဲ့ဒါဆိုဘာမှ no problem easy ပဲအဲ့တော့ဒီ feature မှာဘာတွေပါလဲဆိုလို့ရင်ကျွန်တော်ရောက်နေတဲ့ရေအနက်ပါမယ်ပြီးတော့ dive လုပ်တဲ့ duration တစ်ခုပါမယ်ပြီးတော့ကျွန်တော်ရဲ့ happy လေးအဆင်ပြေတာမပြေတာမပြေဆိုသူအလံပေးမယ်ပြီးတော့ကျွန်တော် direction မပြောက်သွားဖို့အတွက် compass ပါအောင်မယ်ဆိုတော့ကျွန်တော်စမ်းကြည့်ရအောင်ဆိုလို့ရှိရင် 2m နဲ့တဲ့ကန်ထဲမှာကျွန်တော်ကျမ်းမြင်ထိတော့မဟုတ်ဘူးကျမ်းမြင်နဲ့ထိကန်ဒီထိကျွန်တော်ယူသွားတာ 1.9 meter ဆိုတဲ့ real time ကိုပြပေးတယ်တကယ်လို့ကိုကအခုလိုမျိုးချိမှတ်ရထားတာကိုပြန်ပြီးတော့ moment လေးကို capture လုပ်ထားခြင်းနဲ့ဆိုလို့ရှိရင် crown နဲ့အောက်က action button လေးကိုနှိပ်လိုက်တာနဲ့သူက screen shot ပန်းပေးမှာဘလောက်မိုက်လဲ high eye screen shot ကျွန်တော်က social media မှာကြွားပေးပြတငယ်ချင်းကိုပြန်ပြရတာမျိုးပဲဖြစ်ဖြစ်တငယ်ချင်းနဲ့ကိုပြိုင်ဆိုင်တာမျိုးပဲဖြစ်ဖြစ် everything ကိုစိတ်ကြိုက်လုပ်လို့ရတယ်ပေါ့နော်သူရဲ့ free dive feature လည်းတကယ်တမ်းကျွန်တော်ပြောမယ်ဆိုလို့ရှိရင် 40m ကတော်တော်လုံလောက်တဲ့အနေအထားမှာရှိရယ်နောက်တဲ့တစ်ခုအနေနဲ့ကတော့ golf mode ပေါ့ golf mode ဆိုတော့ကျွန်တော်တို့ဘူးမှ golf ဆားရမယ်သူပဲဖြစ်ဖြစ်တကယ် golf fire တွေပဲဖြစ်ဖြစ်တော်တော်အသုံးဝင်တဲ့ feature လို့ပြောလို့ရတယ်ကျွန်တော်က beginner ပဲတောင်း range shot ပဲဆန်းပြီးတော့ရိုက်ထားတယ်ပေါ့အာသူကဘယ်လိုလုပ်လို့ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ Huawei Health App ကနေပြီးတော့ကိုသွားရိုက်မဲ့ golf course ကိုတခါတည်းကျူဒေါင်းလာလိုက်ရုံပဲအညီမနိုင်ငံတော်တော်ကူလောလောဆယ်မရသေးဆိုမဲ့နောက် update တွေမှာရလာဖို့ရှိရယ်ပြီးတော့တခြားနိုင်ငံတွေအတွက်ဆိုလို့ရှိရင်လည်း golf course ပေါင်း1500လောက်ကြီးရနေပြီအဲဟာကဘယ်လောက်ထိအသုံးဝင်လဲဆိုကျွန်တော်တို့အဲဒေါင်းလာတဲ့ဟာကိုဖွင့်ပြီးကြည့်လိုက်ရုံပဲနိုင်မှာကြည့်လိုက်မယ်ဆိုလို့ရှိရင်ဘယ်နေရာတောင်ကုန်းလေးရှိမယ်ဘယ်နေရာကရေကန်ရှိမယ်ဘယ်နေရာကမြင့်တယ်နေတယ်ပြီးတော့လေးတိုင်းတော့ဘယ်လောက်စရီကျူတိနေရာပြတဲ့ကြောင့်ပို့ပြီးတော့ခံမှန်းလို့လွယ်သွားတယ်အဲတော့ကျွန်တော်ဥပမာပြောရမယ်ဆိုလို့ရှိရင်ကိုကပါ4ကျွင်းရိုက်မယ်ပဲထားပါပထမဆုံးတစ်ချက်မှာကဒရိုင်ဘာနဲ့ရိုက်လိုက်မယ်ကိုယ့်ရဲ့လလွဲအားတန်ပိုတွေဘက်ဆွင်းတွေဒေါင်းဆွင်းတွေတွေ့ပြီးတော့ guide block တွေရောက်သွားမှဆိုတော့ကိုကခံမှန်းလို့ရတယ်အာပြီးတော့ဆိုရင်ကျွန်တော်တို့ Wood 3နဲ့ရိုက်မယ်ပေါ့ဘယ်အဲ့ရိုက်ချက်က guide block တွေထပ်သွားမှာပေါ့နောက်တစ်ခါ iron နဲ့ရိုက်လိုက်တဲ့အချိန်မှာ block guide ထပ်သွားမှာဆိုတော့စသဖြင့်တိတိကျကျလေးကိုယ့်ရဲ့ skill ကိုကို overall ပြန်ကြည့်နေလို့ရတာဖြစ်တဲ့ကြောင့်အာတကယ်လို့ကိုယ့်ရဲ့တငယ်ချင်းတွေဘိုင်းနဲ့ရိုက်တဲ့အချိန်မှာဆိုရင်ကိုယ်ဆရာကြီးဖြစ်နေမှာတော့အမှန်ပဲအဲ့ဒါကအခုမှ golf ဆိုင်ရမယ်တိပိပိ beginner ပဲဖြစ်ဖြစ်တော်တော်အသုံးဝင်တဲ့ feature တစ်ခုလို့ပြောလို့ရတယ် GT5 ပေါ်မှာပဲနောက်ထပ်ရတဲ့ feature တစ်ခုကတော့ ECG feature ဒီ feature ကိုတချို့ကလက်ခံနိုင်ခြင်းမှလက်ခံနိုင်နေမှာဘာလို့လဲဆိုတော့ ECG ဆိုတာကရှိုးချက်ခန့်နဲ့ဂျိုးတွေတက်ပြီးတော့ရှိုးချက်ခန့်နဲ့ brake ကြီးထွက်လာတာဆိုတော့တချို့တွေတော့ကဒါကမဖြစ်နိုင်ဘူးလို့လည်းထင်ကြတော့တကယ်တော့သူက portable ဖြစ်တဲ့ feature တစ်ခုဆိုပို့ပြီးတော့မှန်လိမ့်မယ်အဲတကယ်တမ်း statement အနေနဲ့မဟုတ်ဘဲနဲ့ diagnosis ကို reference အနေနဲ့ပဲယူမယ်ဆိုလို့လက်ခံလို့ရတဲ့အနေအထားမှာရှိရယ်အဲတချို့နေရာမှာကျွန်တော်တို့အဲ့နဲ့ထွင်ရမယ့်နေရာမှာပေါ့စင်ပေါ့စင်ရမလို့တော့ဘူးတကယ်လို့ကိုက workout တွေပါလုပ်ပြီးသွားပြီးအဲ့အချိန်နောက်ထပ်နိုင်ဘွယ်ချပြီးတော့ကိုယ့်ရဲ့ ECG ကိုတိုင်းမှာအလွယ်တကူတိုင်းလိုက်လို့ရတယ်တကယ်လို့ဒီ feature ကိုသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လက်လေးကိုဒီလိုမျိုးခုံမော်လေးမှာတင်ပြီးသွားပြီဆိုလို့ရှိရင်အဲဘယ်ဘက်လက်မှာပတ်ထားဆိုညာဘက်လက်ညိုးနဲ့အောက်ကအရှင်ပဒံလေးကိုထိထားပေးလိုက်ရုံပဲပြီးရတဲ့သူ့ဘာသာစတိုင်းသွားမှာတိုင်းတဲ့နေရာမှာတစ်ခုရှိရေချိုးကိုတင်းတင်းလေး tag ဖြစ်အောင်ပတ်ထားဖို့တော့လိုလိမ့်မယ်အဲ့လိုမှအဆင်ပြေပါအခုစပြောမဲ့ feature တွေက pro ရော uo ရောမှာအကုန်လုံးရတဲ့ feature တွေအဲ့ဒီမှာအလန်းဆုံးတစ်ခုဖြစ်တဲ့ digital emotional wellbeing ပေါ့ဒီဟာကဘယ်လိုမျိုးလဲဆိုလို့ရှိရင်ပန်တာလေးနဲ့ကျွန်တော်တို့ကပျော်နေလားပုံမှန်မဲလားမပျော်ဘူးလားစသဖြင့်ပြပေးမှာတကယ်လို့ကပျော်နေဆိုလို့ရှိရင်ပန်တာလေးကပျော်နေပုံစံတကယ်လို့ကိုက neutral ပဲဆိုလို့ရှိရင်တော့ပန်တာလေးကဒီတိုင်းပဲနေနေမှာအတကယ်လို့ကိုကအရန်ကိုမှစိတ်အားငယ်နေတယ်စိတ်ထဲမှာအဆင်မပြေဘူးဆိုလို့ရှိရင်တော့ပန်တာလေးကနှစ်သိမ့်ပေးနေပုံလေးနဲ့ပြပေးမှာဆိုတော့ဒီ feature ကမှန်လားမမှန်ဘူးလားဆိုလို့ရှိရင်ကျွန်တော်တရက် accident ခုဖြစ်ခဲ့အဲ့အချိန်မှာကျွန်တော်စိတ်အဆင်မပြေတာဖြစ်တဲ့ကြောင့် unpleasant နေပြီးအောက်မှာတောက်လျှောက်ဖြစ်နေဒါကိုကြည့်ရမယ့်ဒီ feature ကမှန်တယ်လို့ကျွန်တော်အနေနဲ့သတ်မှတ်တယ်တော်တော်လေးလည်းအဆင်ပြေတယ် 90% မှန်တယ်လို့ပြောလို့ရတယ်ဒီ feature ကကျွန်တော်တို့အတွဲတွေကြားမှာအပြင်ကမှလင်မယားကြားမှာလည်းတော်တော်လေးအဆင်ပြေတယ်လို့ပြောလို့ရတယ်
သူနဲ့ရှိနေချိန်မှာပျော်လားသူနဲ့ရှိနေချိန်မှာ unpleasant ဖြစ်နေလားစသဖြင့်ပေါ့အာဒါတွေမဲမဟုတ်ခွင့်နဲ့ကျွန်တော်တို့ HR နဲ့ကျွန်တော် step တွေကြားမှာလည်းအဆင်ပြေအလုပ်ကိုရောက်နေချိန်မှာပျော်လားအလုပ်လုပ်နေချိန်မှာစိတ်ညစ်နေလားစသဖြင့်ပေါ့တိုင်းတာလို့ရတဲ့အတွက်ကြောင့်ဒီ feature ကမိုက်တယ်အဲပြောရမယ်ဆိုလို့ရင်ကျွန်တော်စမ်းကြတော့ 90% မှန်တယ်လို့ပြောလို့ရတယ် 10% ဘာလို့လဲဆိုတော့ comma လေးကိုလိမ်ဖို့တော့ထားအောင်မထင်းနဲ့တကယ်လို့ပန်တန်လေးကလုံးဝ unpleasant ကြီးပဲပြနေဆိုလို့ရှိရင်ပထမတစ်ချက်အနေနဲ့သူက breathing exercise လုပ်ခိုင်းလိမ့်မယ် breathing exercise ဆိုတာလည်းဘာမှခက်ခဲရင်းမဟုတ်ဘူးသူလုပ်ခိုင်းတဲ့အတိုင်းအသက်ရှူသွင်းရှူထုတ်လေးလုပ်ပေးလိုက်ရောပဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့စိတ်ချင်တွေကပုံမှန်အတိုင်းပြန်ငြိမ်သွားလိမ့်မယ်နောက်တစ်တစ်ဆိုင်အနေနဲ့ဆိုလို့ကျွန်တော်က unpleasant အရင်များနေပြီဆိုလို့ကျွန်တော်ကဆရာဝန်နဲ့သွားပြီးတော့တိုင်ပင်ဖို့ပြောလိမ့်မယ်အဲ့ဆိုလို့ရှိရင်တော့နည်းနည်းလေး serious ဖြစ်တဲ့ကိစ္စတစ်ခုဖြစ်သွားပြီပေါ့ကိုယ့်ရဲ့စိတ်ချင်တွေကပုံမှန်ထက်ပိုပြီးတော့ကျနေရလို့ဒီနိုင်ရဒီတက်တရားအတွက်ကြောင့်အဲ့လိုမျိုးပြောတာဖြစ်တယ်အဲ့ဆိုလို့ကျွန်တော်နည်းနည်းပိုပြီးတော့ယူဆိုင်ဖို့လိုပါလိမ့်မယ်နောက်တဲ့သဘောကျတဲ့ feature တစ်ခုအနေနဲ့ကတော့သူ့ attitude time နဲ့ feature ပေါ့ဒီအပိုင်းလေးကျွန်တော် mountain trekking တစ်ခုတက်ဖြစ်တယ်အဲ့တောင်ရဲ့အမြင့်ကကျွန်တော်ရှာကြည့်ရသလောက်ဆိုလို့ရှိရင်313မီတာမြင့်နေပေါ့ကျွန်တော်နိုင်နဲ့တိုင်းကြည့်ရသလောက်ကလည်း313မီတာဆိုတော့လုံးဝပုံမှန် accurate ဖြစ်တဲ့ result တစ်ခုကိုသူကောင်းကောင်းထုတ်ပေးနိုင်တယ်ဆိုတဲ့အနေထားမှာရှိတယ်ပြီးတော့သူ့မှာပါလာတဲ့ route draw ဆိုတဲ့ feature တွေကလည်းမိုက်တယ် route draw ဆိုတော့ကျွန်တော်တို့ဥပမာနေရာတစ်ခုမှာကျွန်တော် zero sign တော့လကောင်းတခြား pattern တစ်ခုတော့လကောင်းဆွဲပေးတာဘာလို့သူကဒီလိုပက်တန်တွေကိုတိတိကျကျဆွဲပေးနိုင်တာလဲဆိုလို့ရှိရင်သူ့မှာက sunflower positioning GPS system ကိုသုံးထားတယ်။ဒီဟာမြင်တော့ပြောမယ်ဆိုရင် satellite ကိုမြင်မြင်လေးချိတ်ဆက်နိုင်တယ်ပြီးတော့ satellite နဲ့ချိတ်ဆက်တဲ့အခါမှာလည်းပုံမှန်နာရီ smart watch တွေထက်ပိုပြီးတော့မြင်တယ်ဆိုတာကိုပြတာ။ပြောရမယ်ဆိုလို့ရှိရင်ကျွန်တော်စမ်းကြည့်ရသလောက်မူးတစ်ခုတော့ဝင်လိုက်တယ်ပြီးတော့ GPS ချိတ်ဖို့ဆိုလို့ရှိရင်အဆောက်အဦရဲ့မှာမဟုတ်ဘူးဆိုလို့ရှိရင်2စက္ကန့်အတွင်းထဲမှာချိတ်သွားတာတွေ့ရတယ်ဆိုတော့တော်တော်လေးမြန်တဲ့နေသားမှရှိတယ်ပြီးတော့ခုနက route loser ဆက်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံအတွက်ဆိုလို့ရှိရင်တော့ downtown area မှာပဲရအောင်မယ် downtown area မှာကျွန်တော်တို့ zodiac sign တွေကိုကျွန်တော်တို့လမ်းလျှောက်တာပဲဖြစ်ပြေးတာပဲဖြစ်ပုံဖော်လို့ရမယ်ပုံဖော်ပြီးတော့ကျွန်တော်တို့ achievement တစ်ခုအနေနဲ့ပဲဖြစ် fan ဖြစ်တဲ့အရာတစ်ခုအနေနဲ့ပဲဖြစ် social media မှာပြန် share ဆက်သဖြင့်သုံးလို့ရမယ်ပေါ့နောက်တစ်ခါတော့ကျွန်တော်တို့ route return ဆိုတဲ့ feature ဒီ feature ကခုနကကျွန်တော်ပြောခဲ့တဲ့ sunflower positioning GPS system ကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြီးခဲ့တဲ့လမ်းကြောင်းကိုသူပြန်ပြီးတော့မှတ်ထားပေးတယ်ပြီးအဲ့လမ်းကြောင်းနဲ့ကျွန်တော်တို့ပြေးဖို့ recommend ပြန်ပေးပြီးနိုင်တယ်ဆိုတော့ကျွန်တော်တို့နဲ့ရင်းနှီးနေကြမဟုတ်တဲ့နေရာတစ်ခုမှာမနက်ခင်းလမ်းလျှောက်တာပဲဖြစ်ပြီးတာပဲဖြစ်လုံနေချိန်မှာကျွန်တော်တို့လမ်းမပြောက်သွားအောင်ကူညီပေးနိုင်တယ်ခုနကပြီးတာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ပြောမှာဆိုလို့ရှင်သူကပြီးတဲ့နေရာမှာလဲကျွန်တော်တို့ရဲ့ခြေရောက်ဖြား6ရောက်ချလိုက်တဲ့ position မှန်လားမမှန်လားကျွန်တော်ပြီးနေပုံစံမှန်လားမမှန်လားသူက AI model နဲ့ပြန်ပြပေးတယ်အခုကျွန်တော်စမ်းထားတဲ့ပုံစံရဆိုလို့ရှင်ကျွန်တော်ပြီးတဲ့ဟာကခါမှာနည်းနည်းလေးမှားနေရမျိုးလို့ရှိရအဲ့ဒီညာမျိုးဆိုလို့ရှင်သူကမြားဒီလင်းထိုးပေးထားပြီးတော့တကယ်လို့ကျွန်တော်တို့ပြီးနေတဲ့ဟာကလုံးဝမှန်နေဆိုတော့ကျွန်တော်သူ့ရဲ့ AI model နဲ့လုံးဝထပ်တူကျနေမှာပဲဖြစ်ပါတယ်ဒီ feature ကိုသုံးရပြင်လဲကျွန်တော်တို့ပြီးနေတဲ့အချိန်မှာကျွန်တော်တို့ traumatic injury ဖြစ်တာတို့ခြားစိတ်ပိုင်း injury ဖြစ်တာတို့ကိုတခါတည်းကာကွယ်ပေးတာဖြစ်သွားလိမ့်မယ်နောက်ထပ်ရေကူးရတာနဲ့ပတ်သက်ပြီးသဘောကျတဲ့သူတွေအတွက်သူ့မှာက open swing နဲ့ swing or post swing ဆိုပြီးတော့နှစ်ခုပါလာသေးတယ် post swing ကတော့ကျွန်တော် 25 meter 50 meter နဲ့ custom ဆိုပြီးတော့ပါလာကျွန်တော်စမ်းကြည့်ရတော့ 50 meter ကိုကျွန်တော်10ချိန်ကူးလိုက်တယ်ပေါ့10ချိန်ကူးလိုက်တဲ့အချိန်မှာသူကဘလောက်ပြပေးလဲဆိုတော့500 meter အတိအကျပြပေးတယ်ပြီးတော့ကျွန်တော်ခတ်လိုက်တဲ့ stroke ကလည်း130 stroke လို့သူပြပေးတယ်ကျွန်တော်ပြန်ပြီးတော့စမ်းစစ်ကြည့်ရသလောက်လည်းကျွန်တော် 50 meter အတိုင်းအတွက်ကျွန်တော်73ချက်ခတ်ခဲ့တယ်ပေါ့အဲ့တော့သူက10ချိန်နဲ့တွက်လိုက်တဲ့ချိန်မှာ average ကို130လို့ပြပေးတယ်ဒီဟာက result ကတော်တော်မှန်တယ်တိကျတဲ့အနေထားမှာရှိတယ်ဒါကကျွန်တော် freestyle ကူတာပေါ့နော်တခြား position နဲ့တခြား style ကူမယ်ဆိုလို့ကျွန်တော်နည်းနည်းကွာခြားမှုတွေတော့ရှိကောင်းရှိလိမ့်မယ်အဲနောက်တဲ့ open swing ကျတော့သူကဘယ်လိုမျိုးလဲဆိုတော့မြစ်တီချောင်းလေးမှာရေကူးတဲ့ချိန်မှာသုံးတာပြီးတော့ကျွန်တော်သွားခဲ့တဲ့လမ်းကြောင်းကိုလည်းတောင်ချောင်းမှတ်ထားပေးနိုင်ပြီးတော့အဲ့ဒါကိုပြင်ကြည့်လို့ရမယ်Additional feature နဲ့ဆိုလို့ကျွန်တော်တို့က iOS Core and Dragon နဲ့ဒီလိုတူချိတ်ဆက်လို့ရတယ်ဒါတကယ်လို့ကိုက map device တုံးနေတဲ့သူအတွက်ဆိုလို့ရှိရင်လည်း pattern map မဟုတ်ဘဲနဲ့ Google Map အတွက်ဆိုလို့ရှိရင်လည်း app gallery ကနေ update plugin တွေထပ်ပြီးတော့ download လုပ်ရသေးတယ်ဆိုတော့ might ပေါ့ဒါပေမဲ့လည်းဆိုလို့ရှိရင် main ကလေးအတွက် PDF cleaner တွေပါမယ် RTVA step နဲ့တိုင်းတဲ့ feature မျိုးတွေပါမယ်ပြီးတော့ကျွန်တော်တို့ social media နဲ့စာတွေပါဝင်လာတော့အဲ့ချိန်မှာကိုက나이ရဲ့ keyboard နဲ့ပဲ reply ပြန်လိုက်လို့ရတဲ့ feature မျိုးတွေပါမယ်နောက်ပြီးတော့ smart watch လုံးရဲ့အသက်ဖြစ်တဲ့ watch face ကိုလည်းကျွန်တော်တို့ပိတ်ဝယ်ရတာမဟုတ်ဘဲနဲ့ free နဲ့တင်ကျွန်တော်တို့ညာလုံးပေါက်ထိုင်တောင်းလို့မကုံအောင်များတဲ့ watch face ကြီး G5 series အတွက်ပါပါသေးတယ်။နောက်ဆုံးတစ်ပိုင်းနေရတော့သူ့ရဲ့ battery life ပေါ့ battery life အနေနဲ့ဆိုလို့ရရင်ရောကြာလေးပတ် G5 Pro G5 Core ကကျွန်တော်စမ်းကြည့်ရသလောက် extremely test တွေစမ်းနေပြီးတော့ all-in-one display လည်းဖွင့်ထားတယ်။အဲ့ဒါကို12ရက်ဝန်းကျင်ရတယ်။တကယ်လို့ကိုကပုံမှန်အတိုင်းပဲ Bluetooth ချိတ်ပြီးတော့သုံးမယ်ဆိုလို့ကျွန်တော် hardware ကပြောထားတဲ့14ရက်ဆိုတာကောင်းကောင်းရပါလိမ့်မယ်။အဲကျွန်တော်စမ်းကြည့်ရသလောက်အားသွင်းတဲ့ချိန်မှာဆိုလို့ရရင်လည်းသူက wireless charging 18W နဲ့အားသွင်းလို့ရတယ်ဖြစ်တဲ့ကြောင့် minute 90ဝန်းကျင်လောက်နဲ့ 0 to 100% ကိုအပြည့်ပြန်သွင်းမိနိုင်တယ်။အနည်းချက်ပြောရမယ်ဆိုတော့ကျွန်တော်ခုနကပြောသွားတဲ့ feature သုံးခုဖြစ်တဲ့ golf mode တွေ free type တွေ ECG feature တွေကိုကတကယ်လို့အသုံးတည့်တယ်ဆိုလို့ကျွန်တော် GT5 Pro ကတော်တော်လေးဥမှအဆင်ပြေတယ်။တကယ်လို့အဲ့ feature သုံးခုကိုကသိပ်ပြီးတော့အရေးမကြီးဘူးထင်တယ်။အာ budget လေးနဲ့ချွေတာချင်တယ်ဆိုလို့ကျွန်တော် GT5 ကတော်တော်မှရွေးချယ်လို့တင်တဲ့ smartwatch လုံးဖြစ်နေလို့ပြောရင်ဒီ video လောက်ပါပဲ။ See you.